ရန်ကုန်တိုင်းဒေသကြီးဝင်ကြီးချုပ်ဦးလာစိုးနဲ့အစိုးရအဖွဲ့ဝင်ဝင်ကြီးများဟာရန်ကင်းမြို့နယ်သိပ္ပံနယ်ဤပညာဝင်ကြီးဌာနသုတေသနနဲ့တီထွင်စမ်းသပ်မှုဦးစီးဌာနရဲ့သုတေသနလုပ်ငန်းဆောင်ရွက်နေမှုများကိုဒီဇင်ဘာ10ရက်နေ့မိုးလဲပိုင်းကတွားရောက်ကြည့်ရှုစစ်ဆေးပါတယ်။ရှေးဦးစွာဝင်ကြီးချုပ်နဲ့ဝင်ကြီးများဟာဌာနမှသုတေသနပြုစမ်းသပ်ထုတ်လုပ်တဲ့ MSME လူသုံးကုန်ပစ္စည်းများနဲ့စားသောက်ကုန်ပစ္စည်းများခင်းကျင်းပြသထားခြင်းကိုလေးလာကြည့်ရှုစစ်ဆေးရာတာဝန်ရှိသူများကရှင်းလင်းတင်ပြကြပါတယ်။အဲ့ဒီနောက်အစည်းအဝေးခန်းမှာတွင်သုတေသနနဲ့တီထွင်စမ်းသပ်မှုဦးစီးဌာနညွှန်ကြားရေးမှူးချုပ်ဒေါက်တာဖြူဖြူဝင်းကပညာရှင်များနဲ့အုပ်ချုပ်ရေးဝန်ထမ်းအင်အား290ဦးဖြင့်သိပ္ပံဤပညာနဲ့စမ်းသွဲ့တည်ထင်မှုပင်မမောင်းနှင်အားဖြင့်သုတေသနနဲ့ဖွံ့ဖြိုးရေးလုပ်ငန်းဝန်ဆောင်မှုလုပ်ငန်းဆောင်ရွက်နေမှုများ electronic ဤပညာနဲ့ဓာတ်ရုဤပညာများအသုံးပြုပြီးသုတေသနလုပ်ငန်းဆောင်ရွက်မှုသုတေသနနဲ့ဖွံ့ဖြိုးရေးလုပ်ငန်းများကိုပြည်ပနိုင်ငံများနဲ့ဆက်သွယ်ချိတ်ဆက်လှုပ်ဆောင်နေမှုများတခွဲတိုက်တာချင်းဝန်ဆောင်မှုလုပ်ငန်းဖြင့်နိုင်ငံတော်ဘဏ္ဍာငွေရှာဖွေပေးနေမှုများကိုရှင်းလင်းတင်ပြပါရစေ။ဆက်လက်ပြီးသုတေသနနဲ့တီထွင်စမ်းသပ်မှုဦးစီးဌာနတာဝန်ရှိသူများကဖြည့်ဆည်းပံ့ပိုးဆောင်ရွက်ပေးရမယ့်လုပ်ငန်းများကို၎င်းဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာစောမင်းနိုင်မှနိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်နေသော Solar Rooftop နဲ့ပြန်ပြည့်မြဲစွမ်းအင်ဆိုင်ရာလုပ်ငန်းများကို၎င်းဖြည့်ဆွရှင်းလင်းတင်ပြကြပါရစေ။ရှင်းလင်းတင်ပြချက်များအပေါ်ဝင်ကြီးချုပ်နဲ့ဝင်ကြီးများကလူသုံးကုန်ပစ္စည်းများနဲ့အစားအသောက်ကုန်ပစ္စည်းများဈေးကွက်ဝင်ထုတ်ကုန်များအဖြစ်ပမာဏများပြားစွာထုတ်လုပ်နိုင်ရေးအတွက်အသေးစားနဲ့အလတ်စားလုပ်ငန်းရှင်များတို့ဤပညာလွှဲပြပေးမဲ့လုပ်ငန်းရှင်များနဲ့မူပိုင်ခွင့်အခြေအနေမြို့တော်စီပင်စွပြစ်အမှိုင်များနဲ့ဇီဝမြေဩဇာထုတ်လုပ်ရေးပူးပေါင်းဆောင်ရွက်မှုတို့ကိုဆွေးနွေးခဲ့ကြပြီးလုပ်ငန်းကဏ္ဍအလိုက်လိုအပ်ချက်များအပေါ်ဖြည့်ဆည်းဆောင်ရွက်ပေးခဲ့ကြပြီးဝင်ကြီးချုပ်ကနိုင်ငံတော်ရဲ့မူဝါဒများဝင်ကြီးဌာနရဲ့ညွှန်မှန်းချက်ရည်ရွယ်ချက်များညွှန်ကြားချက်များဖြင့်ဒေသဖွံ့ဖြိုးတိုးတက်ရေးကိုပူးပေါင်းအကောင့်အထည်ဖော်ဆောင်ရွက်သွားရန်လမ်းညွှန်မှာကြပါတယ်အဲ့ဒီနောက်ဝင်ကြီးချုပ်နဲ့ဝင်ကြီးများဟာ pressure volumetric mass dimension နဲ့ temperature electrical တက်ခွဲခွက်များတို့ national analytical တက်ခွဲခွက်များအားကြည့်ရှုစစ်ဆေးရာတိကျစွာတိုင်းတာချင်းဤပညာသိပ္ပံမြန်မာမှညွှန်ကြားရေးမှူးဒေါက်တာကျော်စိုးလွင်နဲ့ဒေါက်တာထွန်းထွန်းမိုးတို့ကလိုက်လံရှင်းလင်းပြသခဲ့ကြောင်းသိရပါဗျ။ဒီသတင်းကိုတော့စမ်းကြော်ဦးကပေးပို့ထားတာဖြစ်ပါရဲ့ရှင်။